大力抓一遍哦。一个你都一个，一个大力抓一遍，十倍线大力抓一遍哦。一个十倍线大力来，第六，阿姐发变个力的哦。C F A 路 C F F 路，曼哈路到温度你咧加这个 ，A 个。你是一个定南的呀，啊，咱们本地的呢 ，C N F C N A 耶，然后闽南路都会住你的家这个，阿达卡的罗伊个，我们哩你是一个定南的鱼呀，反正零那西道阿不巴地的，喏，哎零那西道巴地的，阿拉。啊地的家嘛不用看你的屋里面你那是要把路的逼火的你那是要把路的没有人的逼火你那是要把路的没有人的逼火你那是啊，哦，是你赢了，哦，可以的赢你赢了，没得丢。你那是把的路标的，还是跟那是啊，带的那是啦，可以的赢的那是啦，啊，这下没得丢咯，哎哟，走路的人特别难没过咯，他们。大概三百元的零一万哦，但那玻璃玩出你家吧比，那玻璃玩出你家吧比，欧洲地图里先加欧诺，先加欧，那玻璃玩出你。哦，古些哩，地久来米嘞。嗯。哎，路标路罗没压过咯，但是跑马路没加跑乌，没加乌没那片树地压米咯，没加乌没那片树地压，生锈生锈。但对哩，这个阿拉家这种一个天秋来米，哩那西吧不巴嘞哩，喏，阿是给那西啦，带哩那西啦，可以得得哩那西啦，苏拉干咯，阿地在家没标那样子吧乌呀，喏。这个高来的的人哦，十倍些的人哦。这个呢，一开比呢嘛，那个十倍些的人呢，一家呀，喏，人家里的呢 ，C N F C N E 路耶，这个门哪路子呀？一个不呀，门哪路子呀？一个不对，喏，一开比嘛，这个十倍些的人高呢。那单位里这个是亏的，亏比我比他比家的。嘎巴叫那不离干净那里江文包括我阿拉看到一个灯台边阿里路灯台的转角把老张就接住的你还来算的喏但是你这个都这卡里拉布路没压着不哦这股里拉布路没压着不要但是你这个你比如一开始一个碰见路没下着不哦，啊，就是没下着，一开始拉布路没下着不，事故里拉布路没下着不，好的。但是另一个里面着，一开始一个碰见路没下着不，哦，哎呦，阿拉个在着 A 个，但是那不里另一个对半奈那的，咋？要么在个他妈的小马。如的呀，今年三千点多位，不他妈个给钱么咯？不他妈给钱少把握，一身利息股等于哪里咯？每个大众利息股等于哪？少把握机，他我呀利息呢高估些嘛，给钱爸妈是不会撇的，而且嘛少把握机个，每个大众利息股等于哪一个多？不他妈个答应的哦，啊我阿拉个这多一个。那他们那些雷公呢？从那那些多年的嘛，
เนาะမြန်မာနိုင်ငံသမိုင်းတစ်ချက်မှာဒုရီးယားတိမ့်နိုင်တော့တန်ရွေး40ကြီးငပရီ40ကြီးကိုဒုရီးယားတိမ့်နိုင်တော့တိုင်းဟင်းသားပေါ့ကွာဟုတ်တိုင်းဟင်းသားပေါ့အဲ့တော့ကျန်လို့ဆိုတော့เนาะဟုတ်တယ်သမိုင်းတွင်သွားပြီပြီးတော့ရဟန်းသူဟာလည်းပဲ40ကြီးကိုတိမ့်လိုက်တဲ့အတွက်ကြောင့်ရခိုင်ပြည်ရဲ့ကိုဒီလေစိတ်ကနေဘုံကျဲလို့မရတော့ဘူးလက်ခါဒီလာပို့လို့မရတော့ဘူးစစ်အင်အားတွေလာပြီးတော့ပို့လို့မရတော့ဘူးဒါတတော်ကောင်းတဲ့တဲ့တကယ်စပယ်ရှယ်တဲ့သမိုင်းတလျှောက်မှာဒါလေစိတ်ကိုတိတ်နိုင်တာဒုရိယတိုင်းဟင်သားပဲနော်တိုင်းဟင်သားပဲဒါရင်မဲလားဆိုတော့မကဘူးเนาะအာမျိုးနယ်အခြေဆိုင်အနောက်ပိုင်းလိုက်စစ်ဌာနချုပ်ရှိတဲ့တော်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 ကိုအရေးပါတဲ့တော်ဟိတ်တော်ယူဟာကုန်းကြီးကိုအရခတ်တော်ဤကတိမ့်လိုက်တယ်နော်တန်တွဲကမပလီလေးစိတ်ကိုတိမ့်တယ်ဟောအာမျိုးကနော်အနောက်ပိုင်းတိုင်းနောက်အနောက်မြောက်တိုင်းစစ်ဌာနချုပ်ကတကယ့်ကိုအချက်ချာကြတဲ့တော်ဟိတ်တော်ယူဟာကုန်းကြီးကိုတိမ့်ပိုက်တကယ်ကိုကောင်းတဲ့တဲ့နော်ဒါရင်မဲလားဆိုတော့မကသေးဘူးเนาะမကသေးဘူးရသေးဘူးမောင်းတော့၄မိုင်ရှိနာခကနှစ်ကိုလည်းတခါသိမ့်เนาะမောင်းတော့၄မိုင်ရှိနာခကနှစ်ကိုလည်းသိမ့်နိုင်ခဲ့တယ်ဩမောင်းတော့က၄မိုင်နာခကနှစ်ကိုလည်းသိမ့်တယ်အနောက်နောက်ပိုင်းစစ်တာနာကျုပ်အန်းအခြေဆိုင်စေရရအင်မတန်အင်မတန်ဟိုမှာအရေးပါတယ်တော်ဟိတ်တော်ဘီဘာကုန်းကိုလည်းသိနေတန်တွဲလေးစိတ်ကြီးကိုလည်းသိနေရခိုင်ပြည်က300နော်300မပြီးသေးဘူးမပြီးသေးဘူးမပြီးသေးဘူးအခုတန်တွဲကားလမ်းမှာရှိတဲ့စစ်ကွေးတွေဖေယိုဖေးနဲ့ထပ်ပြေးကြတယ်နော်နောက်တစ်ခုကတောင်ကုတ်ဟောတန်တွဲအမ်းမောင်းတော်တောင်ကုတ်ဒီနေ့အေးစော်တာ၄မြို့နဲ့တော့ဟောတောင်ကုတ်မှာဘာရက်တာတိုက်ပွဲတဲ့မှာစစ်ခွေးတွေဘက်ကဘိုးကြီးနှစ်ကောက်အပဝေစစ်ခွေး80ကျော်တောင်သေဆုံးခဲ့တယ်အဲ့ဒါတောင်ကုတ်နော်အဲ့ဒီတောင်ကုတ်ကိုပြည်ကစစ်အင်အား150ကျော်ကိုစစ်ကူပို့လိုက်တာအဲ့ဒီစစ်ကူပို့လိုက်တဲ့အင်အား150ကျော်ကိုအာရခတ်တက်တော်အေကဟောတိုက်တာဘိုးကြီးနှစ်ကောင်အပါဝင်စစ်ခွေး80ကျော်တောင်သိမ်းဆုံးသွားတယ်ကြံတဲ့စစ်ခွေးတွေကလည်းပယုတ်ပယဲဂစင်ကလေးရနဲ့ခွေးပြေးဝပြေးထွက်ပြေးကြတယ်ကဲအဲ့တော့ဒီကနေ့ရခိုင်ပြည်နယ်မှာ၄မြို့နယ်မှာအာရခတ်တက်တော်အေကအောင်မြင်မှုတွေရတာနော်เอซีเอฟอัพทูซีเอฟเอโรบังกาลีတို့เนาะเอကိုမနာလိုနေကြတာเอရဲ့အောင်မြင်မှုတွေကိုမနာလိုမရှုစိတ်တဝင်တုံနေကြတာအခုတော့เอက၄မြို့နယ်ကိုတော့အောင်မြင်မှုတွေရတာတန်တွဲမြို့က၄၀ကြီးကိုတိမ့်ပိုက်နိုင်တယ်ဟောအဲနောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေဆိုင်တော်ဟိတ်တော်ဘူဟာကုန်းကြီးကိုလည်းပဲတိမ့်ပိုက်နိုင်ခဲ့တယ်ဟောเนาะမောင်းတော့က၄မိုင်နာခကနှစ်ကိုလည်းသိမ့်ပိုင်နိုင်ခဲ့တယ်။နောက်တောင်ကုန်းမှာလည်းပဲဘိုးကြီးနှစ်កောင်အပါဝင်စစ်ခွေး80ကျုံကိုဟိုရခိုင်မုတ်တီကျွေးခဲ့တယ်ပေါ့ဗျာ။ကဲဒါ၄နေရတော့၄နေရ။ကဲဘလောက်ကောင်းလဲဗျာ။